Tinda Yidoku Yagvasi Chin Echunga Pechema Tudeya Tadeya Echinechin Dojinya Pia Yidana Deya Yidana Tanga Yidana Yidana Nekombaru Nivasaya Dhammaduva Yodhi Nyanu Leso Muyi Shikho Buza Pumya Manchya Ravai Shindaya Vayada Kambugan Sitana Rocha Viraro Ato Sephita Vipadana Nyandi Plinyanwa Menyandu Jesu Piyuye Neivandu Nyama Piyuya Valu Yishinpaya Sekupe Pyaute Chantaku Yvatsang Dabbeta Yamya Song Yarana Deyamya Song Yarana Tanga Amya Song Yarana Yarana Myadu Mani Dhaqwa Sayyata Khenjidu Shembyata Muda Aranda Dasu Mughu Sayyaro Bhyaji E Nyando Ayimayve Shikho Buddha Pumyo Mayora Yeti Huda Buddha Vandata Khesa Panama Kharava Kudu Kansirana Tara Binyā Uriyāro Jāmi Miro Lūshīya Dāng Dā Bānsē Āmyānu Ātā Dhokā Kātainu Ichyōyā Dēyā Nyēyā Pyatā Nipāntu Lakāṁ Tara Ngāyā Kīlētā Añyē Chēru I Chyōyā Nyēyā Dēyā Pyatā Nipāntu Lakāṁ Mimiro Jodase Pamiyase Atho Sephyeta Dhana Diladama Dhavivadana Nyanti Lemyan Swamanyan Tho Chetu Pyuye Neibhando Myamabhulwe Nain Chyati Phyachyase Hambandi Tidharani Nadha Athinga Dhammanagada Umbodhara Dila Dhammadiyami Ashimbhaya Yadvirodhudi Dharanagong Dombane Shisongdo Tilatom Yadugu Deyanasin Deyatayasin Alubesin Yidachatin Amyavidin Acheyadwe Paishyathati Kala Aliyoswa Masun Ludova Bhaya Irambe Bhaunya Adava Khaya Vahan Hodu Idhan Bhaunya Bhaga Tava Dadana Pasima Tidharani Nada Dhinga Dhammanagata Umbodhata Paramata Dilan Dhammanarugan Kadava Abhamadina Dhammadita Kandiyya Vissalajaya Aung Dhyana Lungduincha Deya Be Ayyum Byujang
Yeni Vodha Meswadana Narani Natang Aya Chauze Kuna Kune Myanmar Yoha Godadagri Tongduya Shise Ngagune Nayong Ladan Kuyani Kredagri Natang Nase Do Mela Nase Kune Yani Yangdari Dai Dongdugum Yune Siyam Yailan Saguya Gwa Dhammaragida Dhamma Bhiman Doji Adwen Nai Shinomya Budai Luroja Aranda Dasu Mughal Siyaro Vyaji Ubanidhya Gukhan Yu Yue Tanum Yunevu Mubyu Galibin Liya Mashija Gondo Siyaro Dhamaro Shimya Doi Bongye Ganyi Medha Ye O Vada Hidugu Kulon Yue Yamanangalong Sanya Dhamma Dhandi Mughal Vibadhanayita Chongdai Jimyayi Dibri Mahanaya Gajyo Aga Maha Gamathana Sriya Maha Dhamma Karika Bhagusana Ida Dada Yudhyam Vibadhadana Vyu Acho Dhamma Dhandi Naya Gajyo Siyaro Vyaji O Vada Gu Khanyu Yue Ngāyā tāyīnāyī Nī āchī māyīdhyā sākāṁ vādhāyī pīmāyī dvā Dhamma dhākītā dhamma yungdā Nāyākā jūrādāṁ kāpākā lūjī mēmīyāmā ūsāṁ īvē Dhyāvā mātī kūtō shīmīyā bējātā dhamma dhāndī Nībādā kūtālā dhānā Pādhanā pēsēyā ndokā Tāno nībādā dhindu dhindā mīyāmā Dhamma ne dhamma mesu nyima miyama Madhi luramu ne du dhamma dhana kudu shen Didiroi Vesya noga gu khanyu ga Vya vesa Lunga maume baung Doi lau a dhana gu khanyu laya Nisem mabya Lade mabya siyen chimba bilo ado Daya kuze nache miyau Dhamma Dhandi Mughal Vibadhana Ni Echei Mai Minya Indiya Sakam Vajji Tongya Miyado Ni Tongya Miyado Ni Epo Inya Ni Vai Udhamya Chetu Sa Vajjabe Midiya Doga Ni Anavaka Danyo Pali Do Padisa Dhamma Upada Khanne Kanavaka Danyo Pali Do Desa Danyo Pali Do Dhamma Dengani Pali Do Ne Mahādhari bhadhānādhā vidhaudhīmā Pāli ādhārādhukū chīkāyī jītūsā vajā ādhā Sīkū sāngshā nīpāyā amā ngātiyārā Īdhiyārā mējīkū nāyumādāyā mābhiyumīmā Tēyā bāyīśīn pīrdhā mūdhā dhūnlākā tūdhā Tāvīnyū mēsā vyāśīn kūrā mējī kūnāvū āyūm pīyū yūī Namodhātā dhūngchī mīyī Yinya Phyabhya Shikho Bhuza Karolaija Bhaunsu Namo Dada Bhagavado Bhadado Dhamma Dhambo Dada Dada Bhagavado Bhadado Dhamma Dhambo Dada Namo Dada Bhagavado Bhadado Dhamma Dhambo Dada Hodhiyo na chacha duriva Shinomya Buddhai Luroja Aranda Dasu Mughal Siyaro Vyaji Nyano Uday Mata Bihoja Nayumbadaja Mahapili Dojao Siyarabhyayitadikunthamukhaito Mula nabhyalinga sambungne Vaidhane dhanayikhan sambungnukuruku Nyinyabhyabhyayubhahputabhi Deyavoy salaychayao Mula nabhyatisaneku Legu alwa Hingasanabha Degu miyane Dhamma asa naya mula vadongvane kala dhombya
Tadu, tadu, tadu. Along the low chili chata. Yadado idia bopie. Sichan adalu tai. Behoja la danto. Deadama miau. Ayundava simadwabe. Sele nayumadan nanjababi. Along shogi abong turagono. Dine udeno. Ngaya dainai, chemba bilu ado, ne eche mai, tudia sakamboyi e. Yene doya miado ne ajangyo daisai ne chinka damayama, sheno miabu dai luraja, aranda desu, mugo siaro biaji e. Uba nidiago kanyu, yue. Donogo munego muyu galibe liama shija gondo. เสารดังอารมณ์เชื่อมโยงอีบ่งยังไงไม่ได้ยัยโอวาดะยิ่งดูกุลงยัยตัวอนุอุดนุยจิตรอเชนธรรมะดันดีนายกจะเสารบียาจีโอวาดะเนี่ยนี่อุดมยาจิตุสับมีเดียธรรมะมีอากุเดียสังเวเดียอาทุวันนั้นธรรมะทำไมนายกบุตรจะกงโต ยี่ร้อนร้อนเสาร์ดังอารมณ์เชื่อมยานเนี่ยดูเด็กว่าตอนนั้นเรื่องเว้นติขายเสียลิมยาป่าวเว้นอารมณ์ต่อไปยาเด็กก็พยายามมาจ้องเด็กก็จ้องอามาลูกเด็กลูกมาเมียเนี่ยได้ยินดูได้ยินดามีบ้านยี่กูมโนมาสุดอมีรอบบังดูกาอุดมยาจิตุสับมีเดียดมามียากูน่าเล่นน่าเนี่ยจับบาดีน่าเร่อตั้งเล็บตีนน่าเนี่ยจับบาดี ที่เราได้เลี้ยงเช่นนายจ้าบาดีเช่นเดียได้เลี้ยงตัวของหนูอีน่าจะเดียเช่นเดียอัตุเสดียดูดีดูกาเคดินช่วงนี้อยากเพื่อเดียเมียนี่เป็นอาจิตรทบันนี่เพื่อบาดีอุดมยาชิวปนามะเมดาอาดีดาเมดาเป็นนาพิเอยันนี่ยันนี่เป็นธรรมะตัวมึงก็สัตย์ดีเว้ยพูนเลยอับปาร์เออาลงจัมมาฉันตาสวาพิเอ ตาดันนาพิวนายจาวาสีเกิดร้อนอุ่นเส้นอุ่นโซกานันนายกวยานีบิดอตงนายกวยเชิงที่นาจามาดากยาเดสิดานุปัตนาชุปวานีอัลลุดเดนอัลลุบิดมาสุบิดอจิตรอชิมุกเสารพยาอีนัสเซชาวเยตงละทังกัวชาวเซ ดีเด็กลิมแม่ทากันเนาะแต่เสารพยาอีนั่นเสียชาวเยตงละทั้งกูอยากชาวเสกุเนี่ยมาพอเกเรสิดานุบัตนาชุบวานีอัลลุดเดนเดียรอแต่เสารพยาอีก็ที่เราสิเนี่ยบัตเตเดียดมาริเลยไม่จำไม่จำฮอบีเวลานั้นเนี่ยบัตเตเดียดมาริเลยสิเดยงเนี่ยบัตเตเดียดมาริเลยสิเดแต่มานุบัตนาเนี่ยบัตเตเดียดมาริสิเดเทก้า เฮ้ยทีนี้ดูเราหนูน่าจะเกียร์ด่ากันสิดานุบัตนาชุบวานีแต่ลงเอเดอุดนุพระมานะดุริยานีริมารอชิดรอยันธรรมะเรนิเซโรเบียเซดานุบัตนาชุบวานีลูกบิดมากระทำบ่ทีนี้ดูเราหนูน่าเกียร์ด่ากันเซโรเบียเนสเซชาวเยตงละทั้งกูเอชาวเซกุนเนมมาเกิดดูเราหนูสกามน่าเกียร์เอาละเฮ้ยน่าเกียร์เดียร์ลีดิสัสมุชิอ๋อเนาะ เฮ้ยดีเราไอ้เดี๋ยวมาเสาร์เราไปยัดเดียร์อาซาลีมาบ้านไม่เลยส่วนเฮ้ยเราขมิ้นดูว่าไม่ท้าบีอาร์เดพยายามพิจารณาสกันนักข้องหาเฮ้ยเราขมิ้นดูอัดว่ากูพิจารณาว่าแบบนี้เสาร์เราไปยัดอะไรสับไปเลยเนาะเฮ้ยเดี๋ยวมาสกันนักข้องอ่ะเราเสาร์เราไปดีเดียร์ดับเบิลลงเนี่ยมาบ้านไม่เลยส่วนเฮ้ยไม่ท้าบีอาร์เดที่สกันนักข้องหัวชิ้นกันปีรอบไปดีเดียร์ดับเบิลลงหอบไปมาบ้าน เสียอิดยาลิซาลิมาปาร์เนาะเฮ้ยเราสกัดชาวคนสีเดทเองก็บูดาพยาเชนไม่นอนมือเดสก้าหนักคอมเนาะเฮ้ยเราเจ้าเนี่ยลีกุนนารีกบูดากับเปิดทาร์เฮ้ยเดี๋ยวมาอุดนุนหนักคอมตัวสก้ากูไปบูดากับไม่เนี่ยเฮ้ยเรานักคอมตัวสก้าเรียกไปเลยส่วนหกเดมันเนี่ยจูสีเดไปเลย
Hello, di tengah garo, hole hole deh, mana le mana, acu le, si le. Tapi macam itu macam tu jadi aga, amia macai pu, tali barai, no. Hello, hole hole deh, mana le mana, acu le, si le, biar le. Tapi macam macai le, acu garo, biaya mahal. Nah, seorang yang ia bodoh yang minum mulai dan segala lupa, no. Hello, hole deh, mana acu si le, macai pu. Tapi macam biaya macam, bercing gua biaya macam leh tu, cing akar gua cipi lo biaya macam, lo biaya macam le? Cing akar gua cipi lo. Hei, ramah dia sekarang tu kumpul biar, no? Hei, di zaman ada gua hole udah mana mana, jule si le, di dia ni dia biar najis, no? Hei, nak dekau zaman tu, di zaman tu, payah biar tu sekarang kumpul biar, aku yang ada si dia mesti jauh lah si dia, no? Hei, dia mesti di segala lupa seorang yang tahu dah le. Hold dia biar dia, mana biar dia, jule si dia biar dia. Tapi macam mana tuai cai mama bu biar dia. Macai lepas pelajar tu biar apa? Pecing biar le so, cing akagu cipir tu biar dia. Nampak ni sekarang kan? Hei, rajin le, nampak ni macam tu. Hold dia, mana jule si dia. Mian le cai dia. Dah jauh cai dia sekarang kita tahu, no? Aile, hold dia. Mana acu si de, amial le cai de, ada soino acu ini masang ni de, biara cahai de, dah, soalnya ini segalung ni longgai entah, no, ada soino biar, dah kami lu biara biara de biar, bajang le soino, do hole hole ni bi, mana mana ni bi, ada di acu gale si ni bi, cai le cai ni bi soino, ada ini wakiza kata bensur ada macam gue kan naga, ini lah mana pihal soalnya, mesti naik mo. Hello, bercing di mana? Bercing di mana? Mesti naik macam ini. Di mana ni? Tua jamu lo. Adi muka mana? Adi li udang. Piora piora biar. Seruya tali mana? No. Tapi ya piora dengan kau mari biar. Hello, hole hole mana mana? Jule sini le. Tapi mana? Miaga macam apa sura? Cincaji biar mabe biar. Bajang le sura. Bapa demi ramadi menunggu biar. Kami harus segera. Makau ne bapa mabe muli orang. Eh, mabe muli orang. Hei, macam ni pun mabe muli orang ni. Ada cila boleh aku nasi lina isi dia tega. Hei, mihro daya demi siwa ini, ini ka ini ni, cingun ni cingye. Kan awak ni ada cingye. Tapi ayat nak kuat cila tu, bayaga ni dale. Kadalau ni ni malu biasa lo. Dah beno. Hei, kadalau ni ni malu tu biasa mabe no. Tapi cipet tu iya no. Tapi orang bapa demi ramai menolak. Tidak siapa makan ni bapa muli orang itu jamu lu mian mian nak biar biar ni. Hei, aku ingat cipi lo biar apa? Sejauh cai dia soino mian mian nak biar cahaya itu biar. Hei, jamu lu serab biar iya kami ada juga. Hei, apa biar ni rezekan nak kau ni ini sedar nubat nak lupa gu bime biar supir lo. Tuh orang lu, tanah naik gua ni, tung naik gua dia gu di dema atan dali. Naya busuk ni, ya kejaran, no? Hei, dia macam apa ya? Nanti bangun mah bilas sudah kaji lo. Keliga ujian memiucah malu biar de. Hei, erah suero tuya mah biar de. Hei lo, unarane sayang tidak sih lo, mau hubo biar. Soalnya disgelung ni tung thora, no? Hei lo, kemarin lo memiucah ni biar de, ujian mah ikliga de. Hei lo, memiucah de, ya dah lewen de biar ikli macam apa? Hei lo. Pada yang itu dokli uang nule kayu tiro mabe biar, tapi melalui hari hari rana sahing naraga todi resubi tu, juga rosuan nua mabe, hot deh mana cuci deh, macai le, mana yang tapi no, macai le, hari biar mabe sura, kami rosu dun nanu pinjat do, peramat do, tempat ada ubat naru, hari dia jauh ni biar lah, kami rosu biar ni ayam lupa deh biar, macai le, biar macai le. Acheh akagu cipiro, biawam. Anda dah dapat biar apa, no? Hei, acheh ngaji biro. Dia membiawu so ina, terang ni mizal. Terus acheh ngaji biar aku, ya, no? Hei, biar, kemarin ada. Tapi macam kemarin tu, di mata nalu juga ada yang ni, ya bi, biar suara tua mabe biar. Hei, aku dah mana jossi de, ucai ni bi suluar obi, ya, mian mian sendan acheh kuingkam masai mene. Biawam eh, dan seorang bayi ada sedar nubat na shiva ni dia korang khama, di dia lihu shiva ini ma, di segelung ini nalung biaran, no, eh dah lihu shiva ini khama,
Sekarang aku ni juga bawa mabe biar dia ni home dia ada mah. Cita le pame, macaita le pame. Yo baile. Cita le pame. Time hole, mana le, cule, dah tu bawa mabe biar. So itu tuan no. Isgalung liga sebiya. Orang yang orang beri ya, tapi cuman jenis kajar jo. Biar jenis segalung liga. Sebab biar dia dalih main tuan no. Ada hole mana. Jusi dia biar dia dah ini, kemarin tu cai mama hu biar dia, air segelung le cewa di ni bawa mama biar dia, kemarin tu tanda mama pun ni dia sedih ka, ngayu pun ni dia sedih le, mianyi biar dia. Hei, ada pola dia segunya ni, ti ni dia soinya, ni bangun pun mesti soin, kemarin tu cai dia bawa biar dia, dah biar dia no. Hei, dah ini cila dia, ni dia ni dia pun ni dia sedih, biar cima soin no. Hei, tu orang ni cila dia kaji lo. Nibangu yau ya yau jang cene, abe liba yau jang ne peyam yara. Tada, kau anda bini cah biam bo. Tada, elah biola serap ya ika. Hong ni deh biade, elah man ni deh biade, elah juga le si deh. Kau lu, mado, kau lu magelai ya ngiero jaro mano. Nasib ya dah biola no. Orang ni orang jarum apa no, raya uzin orang dia dema sudah, nali dia teri tahu cina, eh uzin orang ni leh sebiji orang, sebabnya ia sedar nubat nanti cawang yang lu nali upun biar, dia ada nyanyian setuang lu no, eh ada nyanyian setuang lu papi no, eh ada cawang itu demi so ina uzin orang dima, kaya tiga horaru, wira nakang uti tiga horaru, nau dema nubat nau tiga horaru, eh di sini dia tiada apa so ina bay. Widah khanen, dhamma dina, mivi diari, tadi kau ni diari, no? Hei, dahro, cangju dina cino, hoar apa? Biar degilulle, cangju sura do biol miau bo, no? Hei, bajang le sura, uti jen dia sura biol miau li. Peni beya, becin begala, becin mati me sura nama biol naimo. Ha dia woi cina baru, udah gaya di mati ala hoar ere. Ha dia kuda ni jen di yogi di malai mule, oh di dua ini dure. Malai no berer hema. Kan dah dah rupai lagi teh amal melayan, ha melayan ini oh di dalam ini dulu, ha dengan lo dia web ini deh, udah kah ipin deh, udah kah ya ribet dia web melayan mula oh teni ayat tua koran ini dulu, pengin lo tujuh ramu tu, dah jauh, mesti jauh tu lah aku, jangan jauh tenai cima, hote mana, acule sihe, cile cide soin biorome. Terangun, no? Hei, dah jom lu paya, biar dosa kan nak hong, sura. Arab biar apa, no? Hei, dah jom lu terangun, di mana cile dia kaje lo? Mereka biar dekaja, sesi sura mesra. Kau ni ada kusi ku, bahpsi ni le sura, tiu le ye cile. Ni le apa biar dekaja? Kudan pora sesi kudi, biar baile. Kudan pora sesi kudi. Hei, di mana sura? Sekarang ni priye, cuan jenis apa dong dekaja? Hera kusai ku, kau meru bahpsi ni dia sura tiu le, ye cile biar dia. Hera cile dia kusai bahpsi dia cile dia kaya terukang nuzun nu. Hera cile dia mesi aji ne, sen ne, tali dia bahasa ibora. Biar biar bahasa ibora. Nane dana tali dia. Nakang cine nane tali dia. Leya cine ya dana tali dia. Kue cine duri dana tali dia. Hei, mana orang ini? Cian duit dia ni dalam do, duit do cian si se, biar baik le. Hei, aku segu, bapa dia segu, seimbang kau meru mati bu biar dia, mienya kajar do, dega jero Allah dia, ngam mienya, baik le. Hei, aku meru piole suele suere, biar baik le. Hei, biar le biar le, soal le soal le, biar dia kena ngapa mah? Hei, diri galah bema kamyar le tuan, semua bema kamyar. Kena ngapa mah diri galah bema kamyar? Hei, dah yang ciri rosin mukus ya, biar ya wibadan asyur le sura, balu dah le, mien le kamyar tu, diri gu, abuanya ne, kuanira, biar baik le. Tiada le sura, balu dah le miro, diri gu, tiada ne, kuanira, biar baik le. Tajam mulu usun, wibadan akan ni jero.
တေဒီကိုအသိဉာဏ်နဲ့ခွာပြီးတော့ရှုမှတ်တဲ့ဝိပဿနာတွေသူကအာကြီးတဲ့ဝိပဿနာဖြစ်တယ်ဘယ်လိုဝိပဿနာနော်အဲအာကြီးတဲ့ဝိပဿနာသူ့ရဲ့အကျိုးပေးကိုပြောပါဆိုရင်မှတ်ခဲ့မယ်ကုသိုလ်လေယနိဗ္ဗာန်လေယပြောပါလေကုသိုလ်လေယနိဗ္ဗာန်လေယပြန်မိမယ်ဒါလေးမှတ်မယ်နော်တေဒီကိုအသိဉာဏ်နဲ့ခွာပြီးတော့ရှုမှတ်တဲ့ဝိပဿနာတွေဘယ်လိုဝိပဿနာလဲအာကြီးတဲ့ဝိပဿနာရဲ့အ
go tinya ne makwa ne shuma de wibadana jara tu ane de wibadana. Teri go tinya ne tu makwa de abu. Makwa bene tu miya shuru shuwa de tu miya malu mare. Tu miya tain dulu tare tu miya tadu dulu tare. Pa tinya ma tu nalung nare ma ma bau. Hara teri go tinya ne makwa bene shuma ye ane de wibadana apshede. Salo doi era tobala lu tungne no. Hera kudan na bora si bahapi ni dia sura tibo yeji do tabio dano. Hera dinya ne makwa bene me shiwi so eri wibadana ane re wibadana apshede. Ane re wibadana ye echi ubi gubio basen duga kudu da yayui neipan meya bio baile. Yan bio on baile. Hera so yin drono diyan na re di ma dinya ni yang lu dia sura diri go dinya ne. ควานี้ดิเตนี่ล่ะเนาะเออติญญะเนี่ยควาပြီးရင်တို့တော့အပွားညံ့เนี่ยควาတယ်ဆိုတာကတော့ခန္ဓာဘောဘာရောက်တယ်လုံးငယ်နည်းဒီလုံးငန်းနေတာတို့တော့အောင်လို့ဥစဉ်လောရမှာเนาะအဲ့တော့ကြည့်လိုက်တော့ဒီမှာစိတ်တစိတ်တစိတ်တိုင်းမှာဒါလေးတွေကြည့်ကြအောင်เนาะအဲ့တော့တခါကျော်တို့ကဗျာတဲ့ခင်ဗျားတို့ကအရာဝတ္ထုကိုကြည့်လိုက်တယ်ဗျာတဲ့အဲ့တော့မျက်သိကြည့်နေစင်တခုနဲ့တက်လို့ဖျက်ဆိုပြီးတော့လည်းတော့
ဟဲ့ဒါတက္ကရာတိတွေတက္ကရာတိတွေကကက်လာတယ်ဘာကြောင့်တက္ကရာတိတွေဖြစ်ရတာလဲဆိုရင်သူတို့ကောင်းတို့ဟဲ့ဒီကကြည့်တော့အတုတဝဘုရုဇဏောဘုရုဇဏီအကြမ်းမြတ်ဘုရားနဲ့ဟဲ့ဒါအကြမ်းမြတ်ဘုရားနဲ့တဲ့ခါကျတော့တက္ကရာတိတွေဖြစ်လို့ဖြစ်မှန်းလည်းမသိဘူးကက်လို့ကံမှန်းလည်းမသိဘူးအဲ့တော့ဒီတက္ကရာတိတွေဖြစ်ပုံလည်းမသိဘူးဖြစ်ပုံမှမသိမှတော့ခွာပုံဆိုပိုဝေးပေါ့ဗျာ
ခင်ဗျားတို့ကကုသနာမဒိဋ္ဌိတူတော့အနာကြီးရရှိနေတာရှင်မမသိဘူးဗျာတဲ့အဲ့ဒါမသိတဲ့ခါကျတော့ဒီအနာပြောက်ဖို့ဆိုတာစေကဘယ်ရှာနိုင်မှုလွယ်မလဲဗျာတဲ့ဒါဆရာတော်ဘုရားရဲ့ဌာနဥပမာပေးတာနော်ဟဲ့ဒါဆိုရင်တို့ရောနှုတ်ဆုံးရတဲ့နာမှာကြည့်လိုက်တဲ့ခါကျတော့ဟောမြင်တယ်အဲ့ဒါမြင်သေးလေးပေါ့လားနော်ကငါမြင်တယ်ဆိုတော့ဗာဒိဋ္ဌိတယ်တက္ကာယဒိဋ္ဌိဗာဒိဋ္
ตะการิริยะกัดเปลี่ยนยอ นัง ขันธ์ ဘုံ မှာ လည်း ตะการิริยะ กัดเปลี่ยนยอ အဲဒီဘက်က စာ ခန္ဓာ ဘုံ မှာ လည်း ตะการิริยะ กัดเปลี่ยนยอ တွิฏฐิ ခန္ဓာ ဘုံ မှာ လည်း ตะการิริยะ กัดเปลี่ยนยอ ဘာကြောင့် ตะการิริ ဖြစ် ရတာလဲ ဆိုရင် เนี่ย သူတို့အောင်လို့ ခန္ဓာ အကြောင်း ကို ကောင်းကောင်း မသိ တဲ့ ခါ ကျတော့ ဖြစ် ရတာ အဲ့တော့တက္ကရာတက္ကရာဆိုတာဥစဉ်တော့တက္ကရာဒိဋ္ဌိမှာတော့ဥစာပေတိုင်းကတော့အရှိတရားခန္ဓာ၅ပါးကို၅ကောင်း၃ကောင်းပုဂ္ဂိုလ်တတ္တဝအန္တရာပါဠိစာပေတိုင်းမြန်မာပြန်လေးတွေကဒါလေးကောင်းပါတယ်ဒါလေးလည်းမှတ်ထားမှာနော်အဲဒီကနေ့အလုံးနဲ့သွားတဲ့ခါကျတော့တက္ကရာဆိုတာလေဟာလေးနားလည်အောင်သွားရအောင်နော်အဲ့တော့တက္ကရာတက္ကရာဆိုတာဘာကိုပြောတာလဲဆိုရင်တန်တော်ကာယောတက္ကရောတန်တော်ကာယောတက္ကရော အဲ့ဒါဦးဇင်းတို့မြန်မာပြန်ပြောပါစေပရမတ္ထအားဖြင့်ထင်ရှားရှိတဲ့ခန္ဓာပြောပါရဲ့လေပရမတ္ထအားဖြင့်ထင်ရှားရှိတဲ့ခန္ဓာပြောပါရဲ့လေပရမတ္ထအားဖြင့်ထင်ရှားရှိတဲ့ခန္ဓာပြောပါရဲ့လေပရမတ္ထအားဖြင့်ထင်ရှားရှိတဲ့ခန္ဓာအဲ့ဒါဦးဇင်းတို့ယောဂီအတ္တများဆိုရင် ဟမ်ပြင်းတာဘာတွေမှန်းလဲမသိဘူးဟောနေတာဟုတ်တယ်မှန်တယ်အကျိုးရှိတယ်မကြိုက်ဘူးဟဲ့လားမကြိုက်လည်းပဲချိန်ကကြည့်ပြီးတော့ပြောရမှာပဲဒါပြောတာနော်အဲဘာတွေမှန်းလဲမသိပါဘူးဘာတွေမှန်းလဲမသိဘူးတက္ကရာတွေရောဒိဋ္ဌိတွေရောအဲခက်တော့ခက်နေပူရာပူဟာတမျိုးအိုက်တာကထပြန်လို့ကလည်းမဖြစ်ဘူးငါဘင်းတော့ပြဿနာတက်နေတာအဲစိတ်စဉ်းစားအပြန်ရင်ကောင်းမလားပြန်ရင်ကောင်းမလား
น้องนี่เราไปรู้ข้อของงามลาเราสิมันยัดนี่ละแต่ก็รู้ตุพงเสียงต่อมางานไหนจอมาไว้ใกล้แม่งานไหนอดุลจะต้องมาพิมพ์นี่ข้อของมาสิกะนี่สิกะดูยังดูยันเนาะรวยมันนะไม่รู้ดาสิกะดูยันดูยันเนาะนั่นเราชูกันว่าเจียนดูยิ่งบ่เบียบาสิเดล่ะเฮ้ดาเลวเดชาลาชูกันบ่ร่าล่ะบิโอบิโอบาบ่นี่ดาล่ะนาเวตรอนุดิมาเตียสังกันเนาะเฮ้ดาอย่างตุฎวะอริยตาวะก็เฮ้เจียนเมียนบุตุฎาดิมาลาบิสุเรคาจอดาเตียเนี่ยบ่เด่ล่ะดาบูเปียเนาะเฮ้ดากูเลเวจีตรอนุตักกายะตักกายะสระบาเลมิรอปรมัตถะอาภิญทินชาရှိတယ်ခန္ဓာပြောပြောပါလေပရမတ္ထအာဖြင့်ทินชาရှိတယ်ခန္ဓာပြန်ပြောအောင်ပါလေပရမတ္ထအာဖြင့်ทินชาရှိတယ်ခန္ဓာဒါသာစပီတိုင်းမှတ်เนาะအဲနောက်တဲ့ဒီတဲ့နားလည်အောင်ပြောမယ်တက္ကာယဆိုတာဘာလဲမင်းမြင်နေတဲ့သဘောလေးကတက္ကာယကြားရင်ကြားနေတဲ့သဘောလေးကနားနေတဲ့သဘောလေးကစားနေတဲ့သဘောလေးကတွေ့ထိတဲ့သဘောလေးကကြံတွေ့တဲ့သဘောလေးကဒါတက္ကာယဆိုတာဒါကိုပြောတာပဲเนาะအဲဒါပရမတ်ရဲ့သဘောတရားလေးဟောလောဘဆိုရင်လိုချင်တဲ့သဘောလေးကတက္ကာယကြံတတ်တဲ့သဘောလေးကတွေ့မိမော့တဲ့သဘောလေးကကုသိုလ်ပြုချင်တဲ့သဘောလေးကမေတ္တာပို့ချင်တဲ့သဘောလေးကပရမတ်ပညာပရမတ်နိလျာခွဲပြီးခဲ့တယ်เนาะအဲဒီအစဉ်လေးနဲ့တရားကိုပြန်ဆက်အောင်เนาะเออดาจะจั่นด้วยแหละจั่นด้วยแต่ตะบอลนี้ก็ตักกายแกดีตะลงก็ตั้วจีอ๋อเมียนเลยส่วนเมียนนี่แหละตะบอลนี้ก็ตักกายงาเมียนเลยอยู่ไล่ตาก็ดิฐิงาเมียนเลยอยู่ไล่ตาก็เมียนนี่แหละตะบอลนี้ก็งาเมียนเลยอยู่ไล่ตาก็ป้องไล่ดอตักกายดิฐิပြောပါให้เลยบ้าจองตักกายดิฐิဖြစ်ရတာဆိုตักกายအပေါ်မှာအမြင်မားတာဘယ်ပုံမှာမြင်မာတာလဲဟဲ့ဒီတဲ့နောက်ကြောင့်ခန္ဓာပုံမှာအမြင်မာတာဘယ်ပုံမှာမြင်မာတာလဲမြင်ရင်မြင်ခန္ဓာကြားရင်နာရင်စားရင်တွေ့ထိရင်ကြံတွေးရင်ဟဲ့ခန္ဓာခန္ဓာဆိုတဲ့အခါမှာသူတော်ကောင်းတို့ဒီခန္ဓာကအထယ်လားသဘောလေးလားပြောပြောအထယ်လားသဘောလေးလားဒါကြောင့်ဦးစင်းတို့ပညာပရမတ်ခွဲကြထေတိပညာသဘောတိပရမတ်ပြောပါပါလေထေတိပညာသဘောတိပရမတ်ဟဲ့ဝိပဿနာရှုတယ်ဆိုတာအထယ်ရှုရမှာလားသဘောရှုရမှာသဘောဆိုတာရှာလာပရမတ်ရဲ့သဘောလားဟဲ့မြင်နေဆိုရင်မြင်နေတဲ့သဘောလေးကတက္ကာယငါမြင်နေလို့ယူလိုက်တာကကြားနေတဲ့သဘောလေးကငါကြားရင်လို့ယူလိုက်တာကနားနေတဲ့သဘောလေးကငါနန်တယ်လို့ယူလိုက်တာကစားနေတဲ့သဘောလေးကငါစားတယ်လို့ယူလိုက်တာကတွတ်ထိတဲ့သဘောလေးကငါတွတ်ထိလို့ယူလိုက်တာကတက္ကာယနဲ့ဒိဋ္ဌိနဲ့ပေါင်းဟဲ့ဒါဆိုရင်တတ္တဝါတွေကတက္ကာယကြောင့်ဒုက္ခရောက်ရတာလားဒိဋ္ဌိကြောင့်ဒုက္ခရောက်ရတာတက္ကာယတော့ဖျားခန္ဓာလည်းတက္ကာယပဲလေယန္တာရှင်မြတ်ကြီးတွေခန္ဓာလည်းတက္ကာယပဲအဲဒါပေမဲ့ဖရာယန္တာတွေအရိယာသူတော်ကောင်းကြီးတွေကတော့တက္ကာယပုံမှာအမြင်ရှင်းသွားပြီလေအဲဒါသူတော်ကောင်းတို့ဥစဉ်တို့ကတော့ဒီမှာတက္ကာယပုံမှာအမြင်မဖြစ်တဲ့ခါကျဟောတက္ကာတိတွေဖြစ်ရတာဖြစ်ချင်းလို့ဖြစ်ရတာလားခန္ဓာအကြောင်းမသိလို့လားအဲဒါကြောင့်ကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကဗုဒ္ဓရှင်တော်အလိုတော်ကြတိုင်းတခါကျမှတ်ထားဗျာတဲ့ခန္ဓာကြီးဘာဖြစ်နေတယ်ဆိုတာသိဖို့အရေးကြီးတယ်စကားလုံးလေးတွေမှတ်ထားနော်ဘာလဲခန္ဓာကြီးဘာဖြစ်နေတယ်ဆိုတာသိဖို့အရေးကြီးတယ်။ပြန်ပြောအောင်ပါလေ။ခန္ဓာကြီးဘာဖြစ်နေတယ်ဆိုတာသိဖို့အရေးကြီးပါလား။အဲ့ဒါသိတာတခြားလားညံလား။ညံပါဗျာ။ဒါပဲညံမကွင်တက္ကာဒိဋ္ဌိကဝင်နောက်ရှာမှာပဲ။ဟဲ့အဲ့ဒါကြောင့်မလို့တက္ကာဒိဋ္ဌိခွာခန်းနေကြဆရာဘုရားကြီးကပြောတော့ပြောပါမဆွဲစေနဲ့ပြောပါလေ။ပြောတော့ပြောပါမဆွဲစေနဲ့။ပြောတာကတော့ပြောရမှာပဲဗျာနော်။အဲ့တော့ငါကမြင်တာလားမြင်စိတ်ကမြင်တာလားမြင်စိတ်ကမြင်တာဒါဒါလေးမှတ်မယ်နော်ငါကမြင်တာလားမြင်စိတ်ကမြင်တာမြင်စိတ်ကမြင်တာဟာကြားတယ်ဆိုရင်ငါကကြားတာလားကြားစိတ်ကလားကြားစိတ်ကဟဲ့ဒါပေမဲ့ရက်ွက်ထဲမှာတော့ဘာလဲငါကြားတယ်ပြောပါလေငါကြားတာပြောတော့ပြောပါမစွဲစေနဲ့ပြောပါလေပြောတော့ပြောပါမစွဲစေနဲ့
သူကငါဆိုတာလေဒီဘက်ကနန္ဒမပဲအဲ့တော့ဒီဘက်ကကြားသိဆိုတာလေနန္ဒမအဲ့သူကမရောနဲ့နော်ဟဲ့အဲ့ဒါရောတာနဲ့တပည့်နဲ့တက္ကရာတွေဖြစ်တော့တာပဲဟဲ့တကယ်တော့မြင်တာကမြင်စိတ်ကတက်တက်ဟဲ့ဒီဘက်ကအယူမားတာကတက်တက်ဟဲ့ဒီပုံမှာကြည့်လိုက်တော့ဒီအယူမားတာသွားပြီအဲ့ဒါကိုခင်ဗျားတို့သွားရောတာဟာမရလေအဲ့ဒါရောတော့ဘာဖြစ်လဲဆိုတော့တက္ကရွဲတဲ့အိမ်ထဲမှာတခိုးဝင်ခံရတာပေါ့ဗျာဆရာတို့စုလသောတာပန်တင်ဤတရားထဲမှာဒါလေးဟောထားတာနော်ဟဲ့ခင်ဗျားတို့အိမ်မှာတခိုးဝင်အိမ်နှင်းပစ္စည်းတွေအကုန်ပြောင်းတော့မှာတယ်ဒါကြောင့်ဒီခန္ဓာကိုယ်ကြီးနေမှာတခိုးဝင်ပြီလေတဲ့ဒိဋ္ဌိတူတော့တခိုးကဟဲ့လို့ပဲအိမ်နှင်းပစ္စည်းပြောင်းတယ်လို့ပဲခင်ဗျားတို့အိမ်ထဲမှာတခိုးဝင်ပြီဆိုရင် तू ကတော့သွားပြီတဲ့အပယ်လေးပါးကိုဆွဲချတော့မှာတဲ့အဲ့တော့ငါမြင်တယ်ငါကြားတယ်ငါနံတယ်ငါစားတယ်ငါတွေ့ထိတယ်အဲ့တော့ငါတေချာဖို့မြင်ခဲ့ပါတယ်ငါမြင်တယ်ဆိုတဲ့နေပိုင်းနဲ့ဟဲ့အဲ့ဒါကြတော့မြင်တဲ့ပုံမှာကြည့်လိုက်တော့လိုချင်တော့လောဘစိတ်လေးဖြစ်လာတယ်ဟဲ့တော့ငါကြားတယ်ကြားတဲ့ကဒီအားလေးငါတေချာဖို့ငါကြားတာလေးလိုချင်လိုက်တော့လောဘစိတ်လေးကဖြစ်လာတယ်အဲ့ဒါလောဘစိတ်လေးကဖြစ်လာတော့ဟောဒါမြင်တာကိုကြည့်ကိုမကြည့်ခြင်းဘူးအဲ့ဒါဒီအတန်ကြားကိုမကြားခြင်းဘူးဆိုတော့ဒေါသစိတ်ကဖြစ်လာတယ်အဲ့ဒါလောဘစိတ်ဒေါသစိတ်မတိလိုက်တော့မောဟစိတ်ကဖြစ်လာတယ်ဗျာအရှုကံကတော့နေရာပြောင်းသွားပြီမြတ်ခင်ဗျားတို့မသိပြန်ဘူးဗျာအဲ့ဒါလောဘလောဘပါဒံလောဘအုပ်ချုပ်တဲ့ကံကမ္မဘဝပစ္စယဇာတိဆိုတော့သွားပြန်ပြီတဲ့ပရိစ္ဆာသုံးဘက်ကလောဘနဲ့သိရင်ပိတ်တာပြေသွားရတော့မယ်ကြားတယ်မကျင်နဲ့ဘူးအဲ့ဒါမကျင်တဲ့ခါကျတော့ဒီဘက်ကြီးလိုက်တဲ့ခါကျတော့ဒီဒိဋ္ဌိရဲ့အပြစ်တင်နော်ငါတရားဘောကြားပါတယ်ငါဒီတန်ကြားဖို့မကြားခြင်းဘူးငါဒီတန်ကျားတော်ကိုနာကြမြင်ကတ်နေတယ်ငါဒေါသကိုဖြစ်လိုက်ငါပြောဖို့ပြောချင်လို့ပြောမပြောမပြောချင်ဘူးလားပြောတော့အကုန်လုံးကကုန်သွားပြီလာလာလာကဲကြည့်မှမမလာတော့လားနော်အဲ့ဒါဒေါသဒေါသပါဏဒေါသအုပ်ချုပ်တဲ့ကံကမ္မဘဝပစ္စယရှာလာဇာတိလားဇာတိပါဒါကျွတို့ကခမရတို့ကခတ်တယ်ပြရတဲ့အဲ့ဒါငရဲမှာခမရတို့ကထင်းသွားထဲ့နေတာငရဲမှာဘာရဲ့လဲဟုတ်တယ်မှန်တယ်အကျိုးရှိတယ်မကြိုက်ဘူးအဲ့လိုပြောရင်ခင်ဗျားတို့ကြိုက်မှာမဟုတ်ဘူးတဲ့ဆရာတို့ကြီးကဒါတော်တော်တရားဝနာသွားတာအစ်တရားထဲမှာပါတယ်နော်အဲ့ဒါဗျာတဲ့ခင်ဗျားတို့ငရဲကိုသွားပြီးတော့ထင်းတဲ့တယ်ထင်းတဲ့တယ်ဆိုကွဒီကလန့်ထဲ့နေတာဗျာတဲ့ဒါနဲ့ပဲဟိုကငရဲအဲ့ဒါမိဘုံကြီးကဟိုမှာကြီးကြီးလာပြီဗျာတဲ့ဆရာကြီးကပြောတာနော်ဒါကြောင့်ကိုယ်တန်တန်ပေါ်တဲ့စိတ်ကိုကိုမသိရင်ပရိစ္ဆာသုံးပါဆက်တော့မှာပဲဒေါသဒေါသပါဏဒေါသအုပ်ချုပ်တဲ့ကံသောသောတောကတိဥစ္စတိတောကပရိဒီဝဒုက္ခဒေါမနတာဥပါယတာဖြစ်ရတယ်ဆိုတာကကိုယ်တဏ္ဏပေါ်တဲ့စိတ်ကိုကိုရှုလို့လားမရှုလို့လားမရှုလို့ပါသိလို့လားမသိလို့လားမသိလို့ပါဆောင်းလျှောက်လို့လားမဆောင်းလျှောက်လို့လားစိတ်ကိုဆောင်းလျှောက်နိဗ္ဗာန်ရောက်ပြောပါလေစိတ်ကိုဆောင်းလျှောက်နိဗ္ဗာန်ရောက်မှားပစ်ကတဲကြောက်เสียကောင်းတဲ့တကားကျွဲဟဲဒါကြောင့်မလို့ခင်ဗျားတို့မှားပစ်တွေလာတော့တာပဲဗျာတဲ့အတွင်းဧည့်တွေလာတော့တာပဲဒါကြောင့်အိမ်တွေကိုအဲ့မခံနိုင်ရင်ဒီဘက်ကသူတော်ကအပြင်ဧည့်တွေကိုအဲ့မခံနိုင်အတွင်းဧည့်တွေလာတော့တာပဲနော်အဲ့တော့အပြင်ဧည့်တွေက5မျိုးရှိတယ်အတွင်းဧည့်တွေက6မျိုးရှိတယ်ဟဲဒီဘက်ကအိမ်တွေကတော့2ယောက်ရှိတာပေါ့ဗျာအဲ့တော့ဒီနေရာမှာကြီးလိုက်တဲ့ခါကျတော့သူတော်ကဟောကြီးလိုက်တော့ဟဲမြင်စိတ်ပုံမှာဒိဋ္ဌိကသွားကတ်တယ်အဲ့တော့ကြားစိတ်ပုံမှာဒိဋ္ဌိကသွားကတ်တယ်အဲ့တော့တက္ကရာတိဖြစ်ရတယ်ဖြစ်ရတယ်ဆိုတာကတန်တော်ကာယောတက္ကရာပရမတ္ထအပြင်ထင်ရှားရှိတဲ့ခန္ဓာဆိုတာမြင်နေဆိုရင်လည်းမြင်နေတဲ့သဘောလေးကတက္ကရာအဲ့တော့ငါမြင်နေလို့လိုက်တာကဒိဋ္ဌိပေါင်းလိုက်တော့တက္ကရာဒိဋ္ဌိပြောတာပြောပါမစွဲစေနဲ့နောက်တနည်းကအခေါ်ရှိနဲ့တကယ်ရှိပြောပါရဲ့လားအခေါ်ရှိနဲ့တကယ်ရှိပြောပါရဲ့လားအခေါ်ရှိနဲ့တကယ်ရှိတကယ်ရှိတာကယုံနဲ့နံပဲအဲနန္ဓမနဲ့ပြောတဲ့အခါကျတော့မြင်မြင်စိတ်ကြားရင်ကြားတဲ့နံရင်နံစိတ်ဒါတကယ်ရှိတဲ့တရားအဲ့ဒါခေါ်ရှိတယ်ဆိုတာကငါမြင်တယ်ငါကြားတယ်ငါနံတာပဲငါစားခဲ့တာပဲအဲ့ဒါငါတွေ့တိကဒါတော့ပြောတော့ပြောရမှာဘူးဗျာနော်ဟိုပရမတ်ကြီးပဲသွားပြီးတော့မကြောင်နဲ့ဆိုတော့အဲ့ဒါပြောတာပဲနော်အဲ့ဒါပြောတဲ့အခါကျတော့အဲဟိုနင်ကိုလေငါစိတ်ထဲကအမြဲတမ်းသတိရနေတယ်ဒါတော့ပြောရမှာပဲငါစိတ်ထဲကအမြဲတမ်းသတိရနေတယ်ဟဲ့လို့ပြောမယ်ဦးအဲ့ဒီယုံနိုင်ကြီးကိုလေဒီဘက်ကယုံနိုင်ကြီးအမြဲတမ်းသတိရနေဒါတော့သွားလို့လို့မရဘူးလေနော်ငါရှိတယ်ဦးသူတို့နေရာတနေရာမှာလှူထားတဲ့ရိုးစင်မှာရေးထားတာယုံနံမိသားစုကောင်းမှုတယ်
အလိုတော့သွားလို့လို့မရဘူးလေနော်အဲအဲ့ဒါဆရာတော်ဘုရားကအဲတရားထဲမှာထည့်ဟောတယ်ရှုကဘူးသီးသွားဝယ်တာတဲ့အဲ့ဒါဝယ်တဲ့အခါကျတော့ဟဲ့ဒီဒုပတ်ခန္ဓာဆိုတဲ့ဘူးသီးကိုဟဲ့ဒီရုံဏကနေပြီးတော့ဈေးစင်ရင်ဘယ်လောက်လျှော့နိုင်မလဲသူကသူကဒါဒါဒါကျတော့နည်းနည်းများသွားပြီလေဟဲ့ဒါကလောကသင်္ကန်းနေနာသိတတ်တာပေါ့လောကနဲ့ဒီမဆန့်ကျင်အောင်လို့စကလုံးကတော့ပြော့တော့ပြောရမှာပေါ့ဗျာနော်အဲသမုဒ္ဒိနယ်ပဲစကလုံးတော့ပြောရမှာပဲဘူးသီးဘူးသီးပေါ့အဲဒါတော့ဘလောက်ပဲဒါတော့ပြောရမှာပဲနော်အဲဒါကြောင့်ပြောတော့ပြောပါမစွဲစင်နဲ့ပြောပါရဲ့လေပြောတော့ပြောပါကဲပြန်ပြီးပါမင်းနဲ့ဆိုတာငါကမြင်တာလားမြင်စိတ်ကလားမြင်စိတ်ပါငါကြားတာလားကြားစိတ်ကလားကြားစိတ်ပါအဲနန်းနဲ့ဆိုရင်ငါကနန်းတာလားနန်းစိတ်ကလားနန်းစိတ်ပါငါဆိုရင်တော်တော်ဒီဘက်ကဒိဋ္ဌိဖြစ်သွားပြီလीနော်ဟဲစားတယ်ဆိုတာငါကစားတာလားစားစိတ်ကလားစားတယ်ဟဲတော့ငါစားတယ်ဆိုရင်အဲ့ဒါတက္ကာယဒိဋ္ဌိပြောပြောပါလေတက္ကာယဒိဋ္ဌိဟာတက္ကာယဒိဋ္ဌိဖြစ်ခြင်းလို့ဖြစ်တာလားတက္ကာယပေါ်မှာအမြင်မားတာလားဟဲတော့တက္ကာယဥဒ္ဓနောချက်မယ်ဆိုရင်တော့ပရမတ္ထအပြင်ထင်ရှားရှိတဲ့ခန္ဓာပဲဥမာရားနေလဲရားနေတဲ့သဘောလေးကတက္ကာယငါရားတဲ့လူလိုက်တာကဒိဋ္ဌိရှင်းနေတဲ့သဘောလေးကငါကျင်နေယူလိုက်တာကအောင့်နေတဲ့သဘောလေးကငါအောင့်နေလို့ယူလိုက်တာကပူနေတဲ့သဘောလေးကငါပူတယ်လို့ယူလိုက်တာကအဲတက္ကရာဒိဋ္ဌိဖြစ်တာနဲ့နောက်ကဖြစ်လာတာပူလိုက်ရပြီမပြီးနိုင်ဘူးတတ္တရာဒိဋ္ဌိလာတော့တာဒါလောက်မပြီးမှတော့အေးငါတရားထိုင်တာအဲ့ဒီချိန်ကိုခန္ဓာကိုယ်ကြီးကိုငါပျောက်ကိုသွားကျင်တော့တာပဲအဲ့ဒါငါတည်ကျင်တာပဲတည်တယ်အေးတရားထိုင်နေဥစ္စရာဒိဋ္ဌိဖြစ်တယ်တရားထိုင်နေပါရဲ့လေဟဲ့ဒါဥစ္စေတာတွေဖြစ်တယ်ဆိုတာအရှိတရားပေါ်မှာတန်တရားတွေဝင်လာလို့เนาะဟဲ့ဒါအရှိတရားပေါ်မှာတန်တရားဝင်တာတန်တရားကိုစိကိစ္စလည်းလာတော့တာပဲเนาะတရားရှိတာပဲသူတော်ကဥစ္စင်းတို့အရှိတရားပေါ်မှာငါကောင်သူကောင်လို့ယူလိုက်တာဟောတက္ကရာဒိဋ္ဌိအဲ့ဒါယူခိုင်းတယ်မြဲတယ်လို့ယူလိုက်တာကတတရာဒိဋ္ဌိသိရင်ပြတ်တာပဲဆိုလို့ယူလိုက်တာဥစ္စေတာဒိဋ္ဌိဟဲ့ဒီဘက်ကတန်တရားမကင်းဖြစ်နေတာကဟာတန်တရားကိုစိကိစ္စဖြစ်လာတာကိုယ်တရားထိုင်ပြီဆိုရင်နာလာတယ်ကျင်လာတယ်အောင့်လာတယ်ကြိုက်လာတယ်ဒီလိုသိခံရှုပေါ့ဗျာခန္ဓာရဲ့ပြောင်းလဲတဲ့သဘောတရားလေးတွေကြည့်ပေးပေါ့အဲ့ဒါစိတ်ရှုတယ်ဆိုရင်လည်းရားရင်လည်းရားသိကျင်လည်းကျင်သိအောင့်ရင်လည်းအောင့်သိရားစိတ်ရားနေတဲ့သဘောလေးကတက္ကာယအဲ့ဒါကိုငါရားတယ်လူလိုက်ရင်ဒိဋ္ဌိဖြစ်တာဟောဒါရားစိတ်လေးပါလားကျင်လည်းကျင်စိတ်လေးပါလားအောင့်ရင်လည်းအောင့်စိတ်လေးပါလားစိတ်ကိုစိတ်မှန်းသိရင်တက္ကာဒိဋ္ဌိစင်တယ်အဲ့ဒါပေါ်လာတဲ့စေလေးကဖြစ်ပြီးပြက်တာကိုတွေ့ရင်တတ္တရာဒိဋ္ဌိဆင်နေတယ်ဗျပြက်ပြီးရှေ့စိတ်ချုပ်နောက်စိတ်အစားထုတာတွေ့ရင်အုတ်စေတာဒိဋ္ဌိဆင်နေကိုယ်တိုင်မြင်ကိုယ်တိုင်တွေ့တော့တန်တရာကင်းတယ်တန်တရာကင်းဉာဏ်အလင်းလာတတ်ပါတယ်တဲ့ခန္ဓာဘောဘာရောက်တာပြောပြောခန္ဓာဘောဘာရောက်တာလဲဒါကြောင့်ခန္ဓာဘောညောဆိုတာကိုယ့်ရဲ့တဏ္ဍမှာပေါ်တဲ့စိတ်ကိုကိုယ်ကသိပြရမယ်နော်ဟဲ့ကိုယ့်ဥစ္စင်းတို့ဒိဋ္ဌိဖြစ်ပုံဟောဒိဋ္ဌိခွာပုံကြတော့ဆောကပြောသလိုပဲမြင်သိလေးပေါ့မြင်သိကလေးပါလားကြားသိလေးပေါ်လိုက်ရင်ကြားသိလို့ဒါတိပေးရမယ်ဟဲ့အဲ့ဒါကြားသိလေးပေါ်လိုက်ဒီဟဲ့အဲ့ဒါကြားသိလေးပေါ်ဖြတ်ခနဲ့ပေါ်လိုက်တယ်ဟဲ့ပေါ်လိုက်တဲ့အခါမှာတို့တော့ဒါကတော့ဘုသူတံမဲဘဝတံမဲဒါကတော့ဘသူပဲဒါတွေလိုက်ဆရာမလို့တော့ဘူးနော်ဟဲ့ဒါဦးစင်းတို့ဆရာတော်ဘုရားကြီးကဘာနဲ့ချုပ်တိုင်းသွားအာယုံချင်းအလင်းလာမယ်တဲ့ပြောပါရဲ့လားအာယုံချင်းရှုွက်လေးနဲ့ဒိဋ္ဌိပြုံလေးလေးသွားအောင်နော်အာယုံချင်းရင်အလင်းလာမြင်တရားစင်းကလည်းတမျိုးတည်းလားအမျိုးမျိုးလားမျိုးမျိုးပါကြားတရားအတန်ကလည်းတတန်နဲ့လားအမျိုးမျိုးလားမျိုးမျိုးပါအနံ့ကလည်းတမျိုးတည်းလားအမျိုးမျိုးလားမျိုးမျိုးပါအရသာကလည်းတမျိုးတည်းလားအမျိုးမျိုးလားမျိုးမျိုးပါဟဲ့ဒီဘက်ကတွေ့တိတရားကလည်းတမျိုးတည်းလားအမျိုးမျိုးလားမျိုးမျိုးပါဒါပဲသူတော်တို့မြင်တာကလည်းစင်းတရားလည်းအမျိုးသမားဒါတွေကအဝါလေးဒါကတော့ပြားလေးဟဲ့ဒီစင်းလေးကတော့အနုလေးဒီအောင်လေးကတော့ဆင်ပြေတယ်ဒီအောင်လေးကတော့လှတယ်ဟဲ့ဒီအောင်လေးကတော့မစိုးဘူးဒီအောင်လေးကတော့ဘာလုပ်တယ်ဟဲ့တော့ဒီအစင်းနောက်ကိုလိုက်နေပြီးနေတဲ့အကြောင်းရှိပါမလားအာယုံချင်းနေတော့အဲ့ဒီအစင်းတွေကိုတခုတည်းပေါင်လိုက်တော့ဟဲ့ဒါပေါင်လိုက်တော့မြင်စိတ်ပေါင်လိုက်တော့ဘာလဲမြင်စိတ်ပေါင်ဆိုတာညံနဲ့ပေါင်မှရဘာနဲ့ပေါင်မှလဲညံနဲ့ပေါင်ဒါကတော့အဝါပဲဒါကတော့အနီပဲဒါကတော့အပြာပဲဒါကတော့စိတ်ပဲဒါကတော့ဒါဒါတွေလိုက်ခွဲစရာမလိုတော့ဘူးနော်ဒါမှဆိုရင်ကအနီရောက်ပေါ်မှာတော့လောဘဖြစ်ရင်ဖြစ်နေဟဲဒီဘက်ကစိမ့်အောင်ပုံမှာလည်းတော့လောဘဖြစ်ရင်ဖြစ်နေမှာအပြာအောင်ပုံမှာလည်းတော့ပြီးတော့လောဘဖြစ်ရင်ဖြစ်နေမှာ
ဟဲ့တော့အယောင်ကတခုတည်းပဲမှတ်လိုက်တော့ဩော်ဒါမြင်စေဘာစိတ်တယ်လဲမြင်စေပါဘုရားပြောပြောဘာစိတ်တယ်လဲမြင်စေပါဘုရားအဲ့ဒါမြင်စိတ်လို့သိလိုက်တာကမြင်စိတ်သမုဒိယဓမ္မနုပတိပါစိတ်တတမင်ဝိရတတိဝေယဓမ္မနုပတိပါစိတ်တတမင်ဝိရတတိအဲ့ဒါပေါ်လာတဲ့မြင်စိတ်လေးမှာသူတော်ကောင်းတို့ဦးဇင်းတို့ကဘယ်လိုသိရမလဲဆိုတော့ဖြစ်တာလဲတီးပြတ်တာလဲတီးပြောပါရဲ့လေပြန်ပြောအောင်ပါလေ။ဟိုအယုံတော့ကျင်းထားမှာပေါ့ဗျာနော်။ဟိုကြားသိမှလည်းအတန်ကတမျိုးတည်းလားအမျိုးမျိုးလား။ဒါပဲမျိုးမျိုးပဲဦးဇင်းတို့အဲကိုကသားသမီးပစ္စည်းဥစ္စာအတန်ငယ်ချင်းမိတ်ဆွေဟာဖြတ်ခနဲ့တန်ချလိုက်တယ်။အဲတန်ချလိုက်တဲ့ခါကျတော့ဩသူကတော့အဲမဖြစ်ဘူးဟဲ့ထွက်တွေ့မှာဖြစ်မှာဩသူကငါအကျွေးလာပေးတာပဲလောဘစိတ်နဲ့ထွက်သွားတာ။ဘာနဲ့ထွက်သွားတာ။သူကတေချာပါငါ့ကိုကျွေးပေးမှာတဲ့။ချက်ကနေဆိုအတန်ကြားလိုက်တယ်ဒီတန်းတော့ကြားလုံးပြုံကားဒီလာပြီးတော့ငွေချီးမှန်းနေတူတယ်နင်းနိုင်အဲနင်းနိုင်အိမ်ထဲကနေပြီးတော့အဲ့ဒါကိုယ့်ကိုဖြစ်နေတာနော်အဲ့ဒါဖြက်ကနေဆိုအတန်ကြားလိုက်တဲ့ခါကျတော့ကဲကြားလိုက်တော့သူ့တန်ကြားဖို့မကြချင်ကိုယ့်ဒုက္ခပေးမဲ့လူဗျာနော်အဲ့ဒါကျင်းတတ်တာလားမကျင်းတတ်တာလားကျားတော့ကရှုကံကနားမပေါ်နေတာပြီးတော့မနှောမှာဒေါသစီလျာပေါ်လာအဲ့ဒါနဲ့ပေါ်လာတဲ့ကိုတယောက်တည်းကကိုယ့်အိမ်နဲ့ကိုယ်ကိုပတ်ပြီးတော့ပုံနေရငါမေးမရှိဘူးပြောလိုက်လာကြည့်ရစရနော်ဖြစ်နေတာဖြစ်နေတာနော်အဲဒီစင်ပြတဲ့ခါကျဒါနဲ့ပဲသူအတွေ့နယ်ချက်တော့တာပဲဘယ်တော့ကဘလို့ဖြစ်တယ်ဘယ်တော့ကဘလို့ဖြစ်တယ်အဲလွယ်တာမဟုတ်ဘူးအဲဒါနဲ့ကိုနီးစရာတငယ်ချင်းလမ်းဖုံးဆက်အဲဒါဖုံးဆက်ပြီးတော့အဲဒီကနေ့ငရဲမျိုးစီတွေကပြန်ပွားဘာမျိုးစီတွေပွားနေဟဲ့နေကြပြီလားဘာဖြစ်လို့အဲငါမပြောချင်ဘူးအသူကြောင့်ငါကြောင့်ဘယ်ညာဘယ်ကြောင့်အဲသူများမကောင်းကြောင့်ကိုကောင်းကြောင့်ကိုကောင်းကြောင့်သူများမကောင်းကြောင့်ကိုကောင်းကြောင့်သူများမကောင်းကြောင့်ကိုကောင်းကြောင့်သူများမကောင်းကြောင့်သူများမကောင်းကြောင့်ကိုကောင်းကြောင့်ကိုကောင်းကြောင့်သူကဘယ်လိုပြောပြောကိုကောင်းကြောင်သူများမကောင်းကြောင်သူများမကောင်းကြောင်ကိုကောင်းကြောင်သူကဘယ်မှာပက်လဲမမားနိုင်တော့သူကအဲဒါနဲ့ဆုံးပြီးတော့အဲ့ဒါပွားနေတယ်ရှုွက်တွေကိုပျောက်သွားပြီလေဗျာနော်အဲအဲ့ဒါတွေကဘယ်ချိန်မှာပေါ်နေတာတရားထိုင်ရင်တစ်ခုချင်းပေါ်လာတော့တာကဲကြည့်နော်တရားထိုင်ပြီဆိုရင်အဲ့ဒီကြံတွေးစိတ်မှာကောင်းတာလဲကြံတာပဲမကောင်းတာလဲကြံတာပဲအဲ့ဒါကောင်းတဲ့စိတ်နဲ့လဲတွေးရင်တွေးနေမှာပဲဟာတွေးသေးပေါ်လာတော့တာပဲနော်အဲ့တော့ပေါ်လာပြီဆိုရင်သူတော်ကောင်းတို့ဟောစိတ်ကိုစိမ်းမှန်းတည်ဆိုတော့ကြားသိလေးပါလားဖြစ်ကနေကြားလိုက်တယ်ကြားသိလေးပါလားဖြစ်ကနေကြားသိလေးကြားသိလေးပါကြားတော့ကဖြစ်ကြားပြီးမရှိတော့တာကကြားတော့ကကြားပြီးမရှိတော့တာကကဲဦးဇင်းတို့ပြောတဲ့တန်မကြားရဘူးလားအလုံးပြောကြားတဲ့ပြောတဲ့တန်မကြားရဘူးလားအဲရှေ့နောက်တွေပြောင်းမြန်နေဖြစ်ကုန်တော့မှာကြားတဲ့တန်မပြောရဘူးလားအဲ့တော့ပြီးကုန်ပြီနော်ငါတို့ငါဦးဇင်းတို့တရားဟောတယ်ဟောတဲ့ခါကျတော့ဥမာအဲ့ကြောင့်ဦးဇင်းတရားဟောတဲ့ခါမှာဒီစိုင်းနဲ့ကလည်းသူတို့မကြလာပါတယ်အဲ့တော့စိုင်းနဲ့ဦးဇင်းတို့အဲ့တရားလွတ်တဲ့ခါကျတော့ဦးဇင်းတို့ဒီဦးဇင်းတငယ်ချင်းတွေကဟောတယ်မောင်တိခါတဲ့မင်းဟောတဲ့တရားကနတ်တွေနာတဲ့ချိန်ကိုလွှင့်တာတဲ့ဘာကြောင့်လဲဆိုတော့သူက2နာရီကျော်ရင်လွှင့်တာပဲအဲ့ဒါအဲ့တရားဦးဇင်းတို့ဟောတာမမေ့ကိုချစ်လို့ပါဆိုတဲ့မိဘကျေးဇူးဆက်တရားလေးပေါ့နော်အဲ့ဒီမှာဦးဇင်းတို့ဒီကုမာရကတ္တပအဲ့တော့ကုမာရကတ္တပမေတော်ကြီးရဲ့ဒီသားပေါ့သူသားယဟန်တော်ကအဲ့ဒါဗိမ္မာဒရာမင်းကြီးကိုမိတယ်ကျွန်တော်ကိုရက်ွက်ထဲကပြောကြတယ်မင်းမအဖေမရှိလို့ပြောတယ်အဲ့ဒါမင်းမအဖေမရှိကျုပ်ဖေကပဲမလဲ तू ကရှင်မင်းကမွေးသားထားတာဘူးဗျာနော်အဲ့ဒါရှင်မင်းကမွေးသားထားတာမင်းဖေကဘယ်သူလဲမင်းဖေကဘယ်သူလဲဆိုတဲ့ခါကျတော့မဇလန်းနဲ့မှပြောရမှာကရှင်မင်းကြီးကပြောတာမင်းမပူနဲ့မင်းရဲ့ဖေကငါပါပဲမင်းရဲ့ဖေကငါရှင်မင်းတယောက်လုံးဖြစ်နေတာမင်းဘာကြောင့်တွေးနေတာလဲအဲ့ဒါပြောရမှာအဲ့ဒါနဲ့ဟိုဘကုမကတ်တော်မင်းသားလေးလာမေးတာဟာရှင်မင်းကြီးကျွန်ုပ်ရဲ့ဖေကဘယ်သူလဲမင်းမပူနဲ့ငါဖေကမင်းပဲဒီအလေအောက်ကယောဂီတွေပြုံးနေမသိဘူးနောက်တဲ့ထပ်ပြောတာပဲမင်းမပူနဲ့မင်းငါဖေကမင်းပဲတရားဝဲပြီးတော့ဂွေပြန်စစ်တော့အဲ့ပြဿနာအိမ်မှာသွားတွေ့တာဒါကြုံရတယ်ကြုံရတယ်နော်နဲဒါကြောင့်ကိုလည်းပဲဟိုတရားဟောရင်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 နဲ့ဒါဘာကြောင့်ဒါလေးကိုထည့်ပြောရလမ်းသွားအောင်လို့အဲ့ဒါတော့ဆရာတော်အများနဲ့ပြောတယ်လမ်းနေမှာမင်းပြေးလိုက်တဲ့အရာရမှာပေါ့ကွယ်ရုပ်ရည်ရှင်အောင်လဲဟောသဘောပေါက်အောင်လဲလမ်းအောင်လဲဟောအဲ့ဒါပြောတာနော်ဒါမှစိတ်ကလေးတွေလမ်းလာကဲကြည့်ကိုယ်တဏ္ဏပေါ်တဲ့စိတ်ကိုရှုတဲ့နေရာမှာနော်ကြားတော့ကဖြစ်ကြားပြီးမရှိတော့တာက
ဲကျားတယ်ဆိုတာပုဂ္ဂိုလ်တရားလားဓမ္မလားပြောပြောပုဂ္ဂိုလ်တရားလားဓမ္မလားအဲ့တော့ဓမ္မကြားစိတ်လို့စိတ်ကိုစိတ်မှန်းသိရင်တက္ကရာဒိဋ္ဌိစင်တယ်အဲ့တော့ကြားတဲ့သဘောတရားလေးမရှိတော့ပါလားလို့သိလိုက်ရင်တတရာဒိဋ္ဌိစင်တယ်ဟောကြားသိလေးကရှစ်စိတ်ချုပ်ပြီးနောက်စိတ်အစားထိုးတာပါတွေ့လိုက်ရင်အုတ်စေရဒိဋ္ဌိစင်တယ်အဲရှုနီးလေးရတော့တော်တော်တရားလေးရှုမှန်နေဖြတ်ခနဲ့ဩကြားစိတ်ကလေးမရှိတော့ပါလားဒါပဲနော်ကြားစိတ်ကလေးမရှိတော့ပါလားအဲ့တော့ဖြတ်ခနဲ့နန်းစိတ်ဩနန်းစိတ်ကလေးမရှိတော့ပါလားနန်းနှုံးကဖြင့်နာမည်မရှိတော့တာကနန်းနှုံးကအဲ့တော့လည်းမရှိတော့တာကအဲစားစိတ်ဆိုတာလေပေါ်တော့ပေါ်ခဲ့ပါဗျာတခါတခါမှဓာရင်းမျိုးချတာလေးဖြစ်တတ်တယ်ပြည့်စုံမျိုးချဩအဲ့ဒါစားစိတ်ပဲနော်မျိုးချတဲ့သဘောတရားလေးကဩဖြစ်အဲ့တော့လည်းမရှိတော့တာကပြတ်အများဆုံးပေါ်တာတော့ရရင်လေရမယ်ကျင်လဲကျင်မယ်အောင်းရင်လဲအောင်းမယ်ပူရင်လဲပူမယ်ကိုက်ရင်လဲကိုက်မယ်နာရင်လဲနာမယ်ရှုတဲ့အခါမှာပရမတ်ရဲ့သဘောလေးပေါ့နော်ရရင်လေဩရတဲ့သဘောလေးမရှိတော့ပါလားကျင်လဲကျင်တဲ့သဘောလေးမရှိတော့ပါလားအဲ့တော့ပေါ်လာတာကဖြစ်တာအဲ့သဘောလေးမရှိတော့တာကပြတ်တာအဖြစ်ကိုတွေ့တာဒီတမထပြောပါရဲ့လေဖြစ်အပြက်ကိုတွေ့လိုက်တာဒီဝိပဿနာသမထရဲ့အဓိပ္ပာယ်လေးလည်းမှတ်ရအောင်အာယုံတစ်ခုထဲမှာစူးစူးဆိုက်ဆိုက်ရှုမှတ်နေတာဒီသမထရှစ်စိတ်ကိုနောက်စိတ်နဲ့တိနေတဲ့ဒါသမထပဲရှိသေးတာနော်ပေါ်လာတဲ့ရှစ်စိတ်လေးကဖြစ်ပြီးရင်ပြတ်တာပါလားလို့တွေးလိုက်မှအဲအဲ့ဒါကဝိပဿနာပေါ့ဗျာနော်ဒါကြောင့်ဆရာတော်ဘုရားကြီးကစိတ်တ ानु ပဒနာရှုတဲ့အခါမှာဒါကြောင့်ဥလာဘူးတို့တဲ့ပြောတော့တာစိတ်ရှုစိတ်ရှုလို့ပြောရတာဘူးဗျာတကယ်တော့ခင်ဗျားတို့အရှင်တွေ့တာမဟုတ်ဘူးအသေးတွေ့ရမှာပါအရှင်တွေ့ရတာလားအသေးတွေ့ရတာညရှစ်စိတ်ချုံနောက်စိတ်စားထူပြောပါရဲ့လေရှစ်စိတ်ချုံနောက်စိတ်စားထူညပြောအောင်ပါရဲ့လေရှစ်စိတ်ချုံနောက်စိတ်စားထူချုပ်တာလဲတီအစားထိုးတာလဲတီမရှုနီးလေးရတော့တခါခါမှာကွာတရားလေးထိုင်နေနေကိုအဲသွားခဲ့တာလေးလှုပ်ခဲ့တာလေးလှုပ်ရှားခဲ့တာလေးအဲအဲ့ဒါလိုချင်တဲ့စိတ်လေးတခါခါဖြစ်လာတယ်ဘယ်ပစ္စည်းလေးတော့ငါဘာလိုချင်တယ်ဘာလေးတော့ဘာဝယ်ချင်တယ်ပဲလေးတော့ငါယုံမှာ哦လောဘစိတ်လေးမရှိတော့ပါလားလောဘစိတ်လေးလို့သိလိုက်တာ ਨੇ ဖြတ်စုပြတ်သွားပြီရှင်လေးလေးကနော်လောဘစိတ်လေးမရှိတော့ပါလားဟဲ့ရောဒီခါကျတော့ကြမ်းတက်တဲ့စိတ်တွေပေါ်လာတယ်ခလူပေါ်လုံမကြဒီလူပေါ်လုံမကြဆက်လုံမကြတာတွေပေါ်လာတယ်အဲ့ဆိုကိုယ်ကသိပြန်哦ဒေါသစိတ်လေးမရှိတော့ပါလားဒေါသစိတ်လေးလည်းသိရမယ်မရှိတာလည်းသိရမယ်ပေါ်လာတာလည်းသိရမယ်မရှိတာလည်းသိရမယ်ဒါကြောင့်ဆရာတော်ဘုရားကြီးကခမရတို့ဗျာတဲ့ပေါ်ရာခန္ဓာတိမအဲ့ဒီပုံမှာအနိစ္စတင်လို့ရမယ်ပေါ်ရာခန္ဓာမသိရင်အနိစ္စတင်လို့ဘယ်ရမလဲဗျာပေါ်ရာခန္ဓာတိလိုက်မှာဩနာသဘောတရားလေးကဖြစ်ပြီးပြတ်တာပါလားအဲ့ဒါဖြစ်ပြီးရင်ပြတ်တာပါလားအဲ့ဒါပေါ်လာတဲ့ဓမ္မလေးတွေကကိုယ်တဏ္ဏပေါ်တဲ့စိတ်ကိုကိုသိဆိုတာဒါပဲနော်အဲဒါကြောင့်မလို့မိမိရဲ့ခန္ဓာကိုယ်ကြီးဘာဖြစ်နေတယ်ဆိုတာသိဖို့အရေးကြီးတယ်အဲ့ဒါကုသဏ္ဍံပေါ်တဲ့စိတ်ကိုကုသီးဖို့ရည်ကြီးတယ်ဆိုတော့လောဘစိတ်လေးလောဘစိတ်လေးမရှိတော့ပါလားဒေါသစိတ်လေးပေါ်လာရင်ဒေါသစိတ်လေးမရှိတော့ပါလားအဲ့ဒါဒါကကြောင့်ဟိုကြံတွေးတဲ့စိတ်လေးပေါ်တော့ကြံတွေးတဲ့စိတ်လေးမရှိတော့ပါကြံတွေးတာလည်းတည်မရှိတာလည်းတည်လိုချင်တဲ့သဘောလေးလည်းတည်မရှိတာလည်းတည်အဲ့တည်တယ်ဆိုတာတခြားလားညံလားညံပါဘူးအဲမိဘမှာလောဘစိတ်လေးကပေါ်ရင်ဘယ်မှာပေါ်တာလဲမနှောမှာပြက်ရင်လည်းဘယ်မှာပြက်ညောလောဘစိတ်လေးပဲလို့တိလိုက်တဲ့အချိန်မှာလောဘစိတ်လေးရှိသေးရလားရှိပါဘူး။ရှစ်စိတ်ချုံနောက်စိတ်စားထုံ။အဲကြောင့်ဤကံစိတ်တံတမာယုတ္တစိတ်ဟာဒီဌာနတစ်ခုမှာနှစ်ခုဖြစ်ကိုထုံးတာမရှိဘူး။မှလောဘစိတ်ရဲ့ဉာဏ်စိတ်ရဲ့လောဘစိတ်ရဲ့နှစ်ခုပြိုင်ပေါ်ထုံးတာမရှိဘူးနော်။ကွာတိတာကဉာဏ်ပဲ။လောဘစိတ်လေးမရှိတော့ပါလား။လောဘစိတ်လေးမရှိတော့ပါလား။လောဘစိတ်လေးလည်းတိမရှိတာဘူးလည်းတိ။ဒေါသစိတ်လေးလည်းတိမရှိတာလည်းတိ။မောဟစိတ်လေးလည်းတည်မရှိတာလည်းတည်ဟောနောက်ကုသိုလ်ပြုနေတဲ့စိတ်လည်းဒီတိုင်းပဲကုသိုလ်ပြုနေတဲ့စိတ်လေးမရှိတော့ပါလားကုသိုလ်ပြုနေတဲ့စိတ်လေးမရှိတော့ပါလားမေတ္တာပို့နေတဲ့စိတ်လေးမေတ္တာပို့နေတဲ့စိတ်လေးမရှိတော့ပါလားပေါ်လာတာလည်းတည်မရှိတာလည်းမရှိတော့ပါလားဆိုတာကဗဇက်ကရောက်ရမှာလားစိတ်ကတည်ရမှာအဲတည်ဆိုတဲ့နေရာမှာကိုယ်တဘောလားခန္ဓာတဘောလားတည်တယ်စုံပြည့်ချက်ချတယ်တည်တာကညံမယ်အဲ့တော့တိလိုက်တာကတူတော်လို့တိတယ်ဆုံးပြည့်ချတယ်ဆိုတာဒါမက္ခသစ္စာတဲ့ဘာရဲ့လဲပြောပြောပါရဲ့လဲအဲပေါ်လာတဲ့စိတ်လေးတွေလည်းဖြစ်ပြီးပြက်လို့ဘာသစ္စာနောက်ကတိတဲ့ဉာဏ်ကစိတ်ကိုစိတ်မှန်းသိနေတက္ကရာဒိဋ္ဌိကိုခွာနေတာ
ဩမြင်စိလေးပါလားအဲကြားသိလေးပါလားအနံစိလေးပါလားအရင်ကတော့ငါမြင်တယ်ငါကြားတယ်ငါနံတယ်ငါစားတယ်ဒါဥစ္စာတော့စိတ်ကိုထင်ရှားရကိုပြောပြမိမယ်ကျန်တဲ့73မျိုးလည်းနိတုမှတ်မယ်နော်ဟိုပြတာကတော့ဒီတစ်ခုပြပြမိမယ်ကျန်တဲ့အဲ73မျိုးလည်းပဲဒီတိုင်းမှတ်မှတ်မှာနော်မှကြားသိလေးဖြတ်ဟောမရှိတော့ပါလားကြားတော့ငါဖြင်းအကြရဲ့ဘာလို့မရှိတော့တာကပြတ်စိတ်ကိုစိတ်မှန်းသိတော့တက္ကာရီလေးဆင်းတယ်ဒါဘာလို့လဲတက္ကာရီကိုအပွားညင်နဲ့ခွာနေတာပေါ်လာတဲ့စိတ်လေးကဖြစ်ပြီးပြတ်တာပါလားလို့သိလိုက်တော့တတ္တရဒိဋ္ဌိကိုခွာနေတာဘာဒိဋ္ဌိခွာတာအဲပေါ်လာတဲ့ဓမ္မလေးတွေကကြည့်လိုက်တော့ရှေ့စိတ်ချုပ်ပြီးနောက်စိတ်အစားထုတ်လာတော့အုတ်စေရဒိဋ္ဌိကိုခွာနေတာဒိဋ္ဌိ၃မျိုးဘယ်ချိန်ခွာလဲမင်းဖြစ်ပြတ်မြင်တဲ့အချိန်ဒိဋ္ဌိ၃မျိုးပဲချင်းကွာနေတာဟဲ့မြင်တဲ့ချိန်တော့တို့တော်တို့တရင်ကကွာတာပေါ့ဗျာတရင်ကမှသာဝရစီတို့သွားဖို့ရအတွက်ကတော့ဖြစ်ပြက်အမြင်စိတ်ဖို့မလိုဘူးလားမှန်ပါဗျာအဲ့ဒါထက်ကယူထက်ကကြည့်ပေးရမယ်ဆိုတာဒကာကျော်တို့ရာတဲ့ခင်ဗျားတို့ကိုယ်တန်တန်ပေါ်တဲ့စိတ်ကိုကိုရှုတော့အဲ့ဒါတန်ဒိဋ္ဌိကောဖြစ်တာပေါ့ဗျာပြောပါရဲ့လားအဲ့ဒါတန်ဒိဋ္ဌိကောဆိုတာတရားကုန်တော့၆ပါးတည်းမပါဘူးလားအဲ့ဒါတန်တိတိကိုတာမန်ပတိတဲ့ဘောကိုပိုင်ဉာဏ်ပြမြင်အောင်ကြည့်တာဗျာလေပြတာကခန္ဓာဆုံးပြဲချတာကဉာဏ်ဗျာခင်ဗျားတို့ကတရားပူဇော်ဦးနဲ့မပြီးနဲ့ဗျာလေကိုတိုင်ကိုကြအလွတ်လုပ်ပြီးဟာတာမန်ပတိတဲ့ဘောကိုပိုင်ဉာဏ်ပြမြင်အောင်ကြည့်လိုက်တဲ့ခါကျတော့ခန္ဓာကလည်းလာခဲ့လေအဲဒီစိတ်ဒီစိတ်လေးတွေပေါ်လဲပါတယ်အဲတချို့ကိုရှုပေးပါအဲ့တော့ရှုပေးတဲ့ခါကျတော့ဩဓမ္မရဲ့သဘောတရားတွေကပေါ်လာပြီးပြတ်သွားတာသူ့အလုတ်သူ့သူ့လုတ်တာဒါဓမ္မရဲ့သဘောပါလားဓမ္မရဲ့သဘောတရားလေးကဖြစ်ပြီးရင်ပြတ်တာပါလားလို့ဉာဏ်နဲ့မှရှင်းနေတော့ဟောတန်တရားကိုစိက္ကိစာမသေးဘူးလားသိပါပါအဲ့တော့တန်တရားကိုစိက္ကိစာသိတယ်ဆိုတာကကိုယ်တန်တန်ပေါ်တဲ့စိတ်ကိုကိုသိတယ်ဆိုတာပေါ်လာတာလည်းသိမရှိတာလည်းသိပြောပါရဲ့လေပေါ်လာတာလည်းသိမရှိတာလည်းပေါ်တော့ငါဖြစ်အဲ့သဘောလေးမရှိတော့တာကဖြစ်ပြီးပြတ်လို့ဘာသစ္စာနောက်ကသိတဲ့ဉာဏ်ကတည်သောမဲ့ဒိဋ္ဌိ၃မျိုးနဲ့တန်တရားကိုစိက္ကိစာကသမုဒိယတို့ချုပ်ရသိညာညင်ရသစ္စာဘယ်နှစ်ချက်ဟာသစ္စာ၄ချက်ရှိပြီးတော့ခန္ဓာဘောဘာရောက်အောင်နာပဲကြည့်လိုက်တော့လောဘစိတ်ဒေါသစိတ်မောဟစိတ်ဘယ်စိတ်လေးပဲပေါ်လာအဲ့ဒါဖြစ်ပြီးပြည့်လို့ဘာသစ္စာနောက်ကသိတဲ့ဉာဏ်ကတည်သောမဲ့ဒိဋ္ဌိ၃မျိုးနဲ့တန်တရားကိုစိက္ကိစာကသမုဒိယတို့ချုပ်ရသိညာညင်ရကဟုတ်တယ်မှန်တယ်အကျိုးရှိတယ်အများမကြိုက်ဘူးအချိန်ခါကြည့်ပြီးပြောပေါ့ဗျာဒါပဲပေါ့ဟုတ်တယ်မှန်တယ်အကျိုးရှိတယ်အများလဲကြိုက်တယ်မြန်မြန်နာပြောလိုက်တော့နိုင်စီပြီးတော့ရောင်းသူကဲအလုံးကျန်းကျန်းမာမာချမ်းချမ်းသာသာဖြင့်ဤဘဝဤခန္ဓာဖြင့်သူတော်ကောင်းရတနာအရိယာစီကြီးတွေဖြစ်နိုင်ကြပါသည်ကဲယနေ့ပြုသမျှကုသလကိုအလုံးသောတတ္တဝဝိညာဉ်တို့အားအမြတ်တမ်းများပြေဝေလိုက်ကြရအောင်ဤကုသိုလ်ဘုကိုမိဘဆရာသံဃာတော်အပေါင်းတက္ကະဓမ္မအပေါင်းနှပေါင်းနေတကွာတတ္တဝဝိညာဉ်တို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏အမြရကြပါသေးသောအမြရကြပါသေးသောကုသိုလ်အမြရောမူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြယုတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြယုတော်မူကြပါကုန်သောသာဓုသာဓု